ngo mo ho re wa te yo a chi ma ke te yo a myo ma myo a myo ma myo ra ngo re ye be ka yo ra myo ma myo no mo jo ana tho a nge nga chi shon n chi yo re a chi yo re a lo ke yi thong ra yi thong ga ra ma pi chin ngo chin a yi a jo re a lo pwe ra cha ma ra ana a wa ma yo pya ka ana chang ma do na ra yo wa tu nge na swe mong pwe lo ra mo chong a ra myo ma myo do ra ye a yo အသက်၄၈နှစ်ရှိပြီဖြစ်တဲ့ဒေါ်တော်နွန်ဟာမွေရပါမျက်စိကွယ်တာမဟုတ်ဘဲနဲ့2000ခုနှစ်တားငယ်ကိုမွေးပြီးတနစ်ကျော်ကြာမှဝတ်သက်ယောဂါကြောင့်မျက်စိကွယ်သွားခဲ့တာပါမြင်မြင်ဘဝရောက်သွားခဲ့ရတဲ့သူမဟာမျက်စိကိုပြန်ပြီးကုတနိုင်ဖို့မျက်စိနှာဆင်းရုံကိုနှောက်သွားခဲ့တယ်လို့ဆိုပါတယ်ဒါပေမဲ့သူမရဲ့မျက်စိဟာခွဲစိတ်ကုတဖို့မလွယ်ကူတော့ဘူးဆိုတဲ့အကြောင်းဆေးထမကူပဲနဲ့လက်လျှော့ပြီးမြင်မြင်ဘဝနဲ့ဖြတ်တန်းလာတာအခုဆိုရင်အနည်း20ရှိလာပြီလို့ပြောပါတယ်ကန်ဆူမသွားလေရမိုးလိမ့်လို့ရွာဆိုလိုပဲဒေါ်တော်နောဟာတားငယ်ဝင်ပြီးတနစ်ကြွားကြမှာပဲမျက်မမြင်ဖြစ်ခဲ့တာပြင်ခင်ပွန်းဖြစ်သူကလည်းတောင်ပေါ်ဘက်ကရွာတွေဘက်ကိုမြေသားဆွတ်တော့လှုပ်သွားလို့ရင်ဒေါ်တနေရမှာဆုံးပါသွားခဲ့တာလို့ပြောပါတယ်မျက်မမြင်ဘွားနဲ့နေရတဲ့ဒေါ်တော်နောဟာခင်ပွန်းတေရအလောင်းကိုနေအိမ်ပြန်သေးနိုင်ဖို့မတတ်နိုင်ခဲ့တာပြင်စာပနာကိုလည်းမရောက်ခဲ့နိုင်ပါဘူးမေတ္တာစုလိုက်မတန်ဆောဘွားကိုရောက်တော့ခဲ့ရတဲ့တူမတော်ဖို့တော့သဝုနေရဲ့အဆတ်ဆအရာရာရက်တည်ဖို့ခက်ခဲလာတာကြောင့်တခါတလေမေတ္တာစုလိုက်အဆုံးစင်ပြစ်ချင်လာအောင်စိတ်သက်တွေကြခဲ့တယ်လို့ပြောပါတယ်။အမွေငမောကလဲလိုတော့ရောက်ချေဂုတ်ကြဂုတ်ကခုဂုတ်ကားရရမှာအဲဟိုဂုတ်ဆောင်ကိုရမောရဲငါအဲတော့မြင်ငယ်မောရဲ့ဟိုရောငါ့ငါ့ဇောပါရမတန်ဆန်ငါ့ငါ့နောင်ပါရမတန်စမေတ္တာစုအလားအာอยู่ซึ่งเกวราเหมือนตาสวละบามาตามซ้องเกจังไงอลัวเฮ้ยโยแลหลัวเจนอกอี้อรุโลจังได้โอ้ยาซายาซาอรุโลอยู่เนี่ยทุชิโจมะแกไม่ชิโซชินะฮะอรุโลเองไงบ้วยหลงไงยังเลยโอ้กางไงฉิรันราโมฉิรุงมโหซงคิอสาอสาละปาฉิรุทุกขิตะบ้วยเลโลวางโนกาโนงัวเจมีชูละปันทุกขิตะไงวางอูเจมีชูငါမြေရငုတ်ရမ်းကြာနာငိုရဲအေးအရုငုတ်ကဲ့ကူဂီကဲ့ကူအိုးတလန်လန်အိုးအရုအေးမြစ်ရှိပြောအောင်ချုံအေးတလန်လန်အရုလက်ဆောင်ပဲခွင်းကဲ့ကူအရုရကြအရုငုတ်ပြီအခေါခေါအခေါအရုနာနားတော်ငါရာဒေါ်တော်နိုးရဲ့တားနှစ်ယောက်ထက်ကတားငယ်ဟာတငယ်နာဆွဲပြီးတော့မျက်မမြင်ဖြစ်သွားခဲ့တဲ့ပြင်တားကြီးဖြစ်သူကလည်း၅နှစ်တားအရွယ်မှာတငယ်ချင်းတွေနဲ့ဆော့ကစားရာကနေမျက်စိတစ်ဖက်ထိုးဖောက်ခံလိုက်ရတာလို့ပြောပါတယ်ဘုရားပါမငါအဲ့ဒါကြောင့်ခီးထုံးရဲအေးยงชงยงซะมงเสซะมงเยซะเมจิจิจิเมยอะรุนอนอละมะจออะเรมิจิจ้อถิถุเมอี้อะรุบวยโตรงไหราจ้อซะซะเมมงจ้อซะเมมิจิอะรุติมิจิเมซะถิปุอะถิถุยามงเสอะไรจ้อซงถุยามอะรามิจิบะปอกโตรชงไหราคุมยงบะจิจิจิชงบะจิจิจิเมมอี้อะรุလက်ရှိမှာဒေါ်တော်နွန်ဟာမျက်မမြင်မတန်ဆွမ်းဖြစ်တဲ့တားငယ်ကိုမြစ်ချနာမြို့မှာရှိတဲ့မျက်မမြင်ကျောင်းမှာပို့ထားနိုင်ပေမလို့ဒေါ်တော်နွန်မှာနောက်ထပ်ပူတွေကလည်းတန်းစီလို့ရှိနေပါသေးတယ်။ဒေါ်တော်နွန်မှာအသက်80ကျော်ရှိနေပြီဖြစ်တဲ့အမေဦးတယောက်နဲ့နောက်ထပ်မတန်ဆွမ်းဖြစ်နေတဲ့ညီမတယောက်လည်းရှိနေပါသေးတယ်။ညီမဖြစ်သူကလည်းမွေးရပါမတန်ဆွမ်းမဟုတ်ပေနဲ့သူမထိန်းကြောင်းခဲ့ချိန်ကအင်ပေါ်ကနေအချင်းချင်းပြုတ်ကျခဲ့တာကြောင့်ခြေတော်တစ်ဖက်ကျိုးသွားခဲ့တယ်လို့လက်တစ်ဖက်လည်းကျိုးသွားခဲ့တာကြောင့်မတန်ဆွမ်းတယောက်ဖြစ်သွားတာလို့ပြောပါတယ်။အနိုင်ရန်ခုမင်းနာတာငါးနောင်ရောက်啊ရောကအဲအခုရောဘီဂျိုးရောင်ပွေးလို့ငါတာလန်းတကြငယ်ရှိတော့ or ရှိလောက်ရောဇဲဖြစ်ချိုးပြက်မောတက်ကလန်ကားရောင်အဲငါတော့စကြွမကြည့်အောင်ပွဲလို့ရမောကျုံရတယ်။သူကအစချိအာတပွဲရတော့ချေရှုကုန်ကျုံမေးရှုကုန်ကျုံမှာမလို့ဂျာမေဟိုးဆူဟိုးတရှိဟိုးဆူတော့ရှိဟိုးဆူတော့ကားရရောဂမ်းမကဲကဲမောရံတန်းစားလန်းလန်းစားလန်းမေးအဲ့တော့ရှုကုန်ကြံကောင်းချောင်းမေးရှုကုန်ကြံတာအဲ့ဒါထိကဲတဲ့မြန်ရင်ကထေဇွန်ပြေချွပြေစားတာကောင်းချောင်းမရအဲ့ရအဲ့လိုရှိကုန်ကြမယ်ဆုံးရှိကုန်ကြလားတုံခေါင်ကျော်ရှိကုန်ပေါ်လေးအဲအရုကြံအရုပေါ်ရနဲ့အဲခုရှိကုန်ကြဇောတို့လေးမို့ရဲ့အလုံးရှင်ခီလိုကြံတဲ့အရုရှိကုန်ကြံစားပေါ်လေးရာ
မိသားစုလိုက်မသားစွာဖြစ်နေရှင်တန်နေကြရတဲ့တော်တော်တို့ရောမိသားစုကိုရှာဖွေကျူးမွေးတဲ့သူမရှိတာကြောင့်တခါတလေသမင်းနဲ့မအောင်မစားရတဲ့အပြင်စံပြုတ်တော့ပြီးတော့အိတ်ခေတဲ့ညတွေလည်းမနေခဲ့ဘူးလို့ပြောပါတယ်။ဒါကြောင့်မို့ဒီမတို့မိသားစုကိုအတိမိတ်ဆွေတချို့ကတအိမ်ဝင်တအိမ်ထွက်နဲ့အလူခံဖို့အကြံပေးတာတွေရှိတယ်လို့ပြောပါတယ်။ဒါပေမဲ့ဒီမတို့မိသားစုကတော့ကိုယ့်ကိုယ်ကိုအမြဲတည်ငြိမ်တဲ့စိတ်နဲ့ရှင်တန်နေကြရတဲ့မတန်ဆွာနေဖြစ်တာမို့အလူလိုက်မခံရဘူးလို့ပြောပါတယ်။တော်တော်တော့မှဖြစ်ချင်ဆုံးအရာတစ်ခုကလည်းရှိနေပါသေးတယ်။သူမဖြစ်ချင်ဆုံးကတော့အသက်80ကျော်နေပြီဖြစ်တဲ့အမေဦးနဲ့ညီမဖြစ်သူတားကြီးကိုဈေးကူပေးချင်တာဟာသူမဖြစ်ချင်ဆုံးဆန္ဒလို့ပြောပါတယ်။ကျေရရောကျင်းလာတော့ငါတော့ငါနှောင်ရဲအဲကျေငါနှောင်ရဲရဲမချိမဝိုင်ရဲကျေစီပြီးတော့ရုံကရှုကုန်ချားတာမကြောက်ကဲကဲရဲငါမင်းနဲ့ခုံမယ်မို့ရဲကဲဘူရာငါငါမချေအယူပါတကူမဲ့တဲ့သူကြည့်တော့ငါအယုံငါရာငါရတာအနာအကြကြမဲ့အခုအကေးကြိုတော့မကြုံမဲ့မဟုတ်တော့ကြည်မငါနောက်ခုမဲ့ရအဲ့တော့နောက်လာရောက်မယူကြအဲ့ဒီငရုံးတွေရပယ်ကက်ရောက်ကြတယ်နောက်လာရောက်မယူအဲ့လိုမုန်းလာတာချုံလာတာအမုံချေငါချေချော့အရာကျေချေရောက်တယ်အော်နေခဲ့တော့ပြချားတော့ငါရတယ်နေခဲ့တော့ပြနေဦးတယ်ရယ်ကဲအခုအကေးအရိုချိုချိုတော့ရှက်အကြကြမဲ့ထောင်းမဲ့နိုင်မဲ့ဘုံကျော်ကျေချိုတော့ရှက်ညုံးတယ်မဟုတ်တော့ပြနှစ်ခေတဲ့ငါမြေညောနှစ်ခေချားကတာနှစ်ခေဖောက်ချောက်တော့အရူရနှစ်ဖောက်ချောက်တော့မယ်အနာနှစ်ခေရှိရှိကွန်မညောနှစ်ခေမထေကျော်အဲ့လိုမုန်းလာတာအမေမောရမယုံနာမြေချိုးအေးအချာချာချီချီပြင်းနေဟုတ်ရကြည်ပြီးကြိုက်ပြင်းတော့အကရန်တော့ငိုချုံးဟာလကဲဘိုးရင်စကချူးချာတော့ကြောင်ခုံမုန်းလာတာချုံလာတာကဲရောနောက်လာမယ်အကျက်ခံဇုံးမောရင်အနာအမီးတွေရုံးတယ်ကဲကဲရောချေအယူကြီးပေါင်းတဲ့ပေါ်အမှုချေချေတင်းရဲ့ချင်းရံရဲအဲ့လိုရဲချားရငါရအဲ့ပြက်ရုံးတဲ့ပြနေရချိုရကဲကြည်ကြဲရကဲကြိုရငါရငိုရစိုးကရောက်ရပေးမွန်ပေးမွန်ကြီးကရရုံးရဲလက်လန်းမမြင်မရုံးရုံးမမြင်ကတော့ရုံးပါရရုံးဖြစ်မီဟုတ်ရုံးပါဟုတ်ရုံးဖြစ်မီဟုတ်ကြည်ပြင်းနေခဲလည်းမဟုတ်ကြည်ပြင်းအမှုငိုရုံးရဲကျန်ကုန်ချပေးရရသောပန်တောင်းချေချေကဲစပေးရင်းမင်းကတော့ကျတို့အဆောက်ရှိစေဂျိုင်းကတော့ရောက်ကုန်မင်းဂျင်းကျူအဇိုလောင်းကျူရောက်ကုန်မင်းစပေးရသောပန်ခေါ်ပြီးမုံခေါ်ပြီးလာတော့အဇိုလောင်းအနံငါမင်းကတော့ငွနေဟုတ်一周半日的课程，一周半日就暑假，一米半日就暑假。哎呀，我们用那个用那个用的，啊，咋咋不会弄来啦？俺家我这边的那学生，就俺家蘑菇这边蘑菇改变，我想学了，没蘑菇人人们没那学了，这就有的家庭的那学了，就了。我要你，我手脚子阿舅在空忙呢，要拿着我。我手脚子那个单木匠，我冇阿路拿着我啦。阿咋咋阿路认真做单呢？拉做阿姐做我要呢，先把板黑空门给冇会打做了做阿姐做。阿冇好，难拍得了，那个咪嘞？的老了哦，没说没说，没说哪多呀？哦，这出几没几么？你好哪是啥感冒呀？没说哪多人呢？မိသားစုလိုက်မသားစွာဖြစ်နေတဲ့တော်တော်တော်တို့မိသားစုဟာကချင်ပြည်နယ်ဝိုင်းမော်မြို့နယ်ရက်ကွက်တုံးမှာနေထိုင်လို့ဖြစ်ပြီးတော့လောလောလတ်လတ်မိသားစုတွေနေတဲ့အိမ်မှာလည်းမိုးရိုပျက်စီးလာတဲ့အကြောင်းအိမ်ပြင်ဖို့လည်းလိုအပ်နေတယ်လို့ပြောပါတယ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းလိုက်တဲ့နောက်ငွေကြေးဖောင်းပွမှုတွေနဲ့အတူကုန်စည်နှုန်းမြင့်တက်လာတဲ့အကြောင်းမသားစွာလူတွေကိုထောက်ပံ့ပေးတဲ့အဖွဲ့တွေလည်းမရှိသလောက်နေနေတာလည်းဖြစ်ပါတယ်